2019-2020 ဘဏ္ဍာနှစ်အတွင်းမြန်မာနိုင်ငံတော်ဗဟိုဘဏ်ဟာနိုင်ငံသားငွေဈေးပြိုင်လီလံကနေတဆင့်ပုဂ္ဂလိကဘဏ်တွေကိုစုစုပေါင်းဒေါ်လာရောင်းချမှု 2.8 တန်းနဲ့ပုဂ္ဂလိကဘဏ်တွေကဝယ်ယူမှုဒေါ်လာ 321.1 တန်းရှိခဲ့တာကြောင့်အသက်တင်ဝယ်ယူမှုဒေါ်လာ 318.4 တန်းရှိခဲ့ကြောင်းမြန်မာနိုင်ငံတော်ဗဟိုဘဏ်ကထုတ်ပြန်တဲ့ဘဏ္ဍာရေးနှစ်ချုပ်အစီရင်ခံစာ 2019-2020 မှာဖော်ပြထားပါတယ်မြန်မာနိုင်ငံတော်ဗဟိုဘဏ်ဟာဈေးကွက်မှာနိုင်ငံသားသုံးငွေစီစဉ်မှုလွယ်ကူစေဖို့နိုင်ငံသားငွေလဲလှယ်နှုန်းတွေကွာခြားမှုနည်းပါးစေဖို့နဲ့နိုင်ငံသားငွေလဲလှယ်နှုန်းအတက်အကျမြင့်မားတာကိုရှောင်ရှားနိုင်မှုအတွက်နိုင်ငံသားသုံးငွေဈေးပြိုင်လီလံကနေတဆင့်ဒေါ်လာကိုပုဂ္ဂလိကဘဏ်တွေကိုရောင်းဝယ်ဆောင်ရွက်ပေးခြင်းအဖြစ်ဈေးကွက်ကိုတွယ်ဝိုက်သောနည်းလမ်းနဲ့လိုအပ်သလိုထိန်းချောင်းဆောင်ရွက်လျက်ရှိရလို့သိရပါတယ်ဒါ့အပြင်ဗဟိုဘဏ်ဟာရင်းနှုံးနိုင်ငံသားငွေလဲလှယ်နှုန်းသတ်မှတ်တာကိုနိုင်ငံသားငွေဈေးပြိုင်လီလံကိုအခြေခံသတ်မှတ်ရာကနေဈေးကွက်အခြေခံငွေလဲလှယ်နှုန်းစနစ်ကို2019ခုနှစ်ဖေဖော်ဝါရီလကစတင်ပြောင်းလဲကျင့်သုံးခဲ့တယ်လို့သိရပါတယ်။ဗဟိုဘဏ်ဟာကာလတူအတွင်းနိုင်ငံသားငွေလဲလှယ်နှုန်းအတက်အကျကြီးမားတာကိုလျော့နှဲစေဖို့နဲ့နိုင်ငံတော်ရဲ့နိုင်ငံသားသုံးသီးသန့်အရန်ငွေဖြည့်တင်းမှုရည်ရွယ်ပြီး2019ခုနှစ်နိုဝင်ဘာ18ရက်ကစပြီးTwo-way FH option ကိုရပ်ဆိုင်ပြီးအယောင်းဒါမှမဟုတ်အဝယ်တစ်မျိုးတည်းကိုသာဆောင်ရွက်တဲ့စည်းမျဉ်းအခြေခံ One-way FH option ကိုစတင်ဆောင်ရွက်ခဲ့ပါတယ်2019-2020ဘဏ္ဍာရေးနှစ်အတွင်းဒေါ်လာနဲ့မြန်မာကျပ်ငွေရဲ့ရည်ညွှန်းနိုင်ငံသားငွေလဲလှယ်နှုန်းဟာအနည်းဆုံး 1,308 ကျပ်နဲ့အမြင့်ဆုံး 1,535 ကျပ်ဖြစ်ပေါ်ခဲ့ပြီးပြန်မြငွေလဲလှယ်နှုန်းဟာ 1,426 ကျပ်ရှိခဲ့ပါတယ်ဒေါ်လာနဲ့မြန်မာကျပ်ငွေရဲ့ရည်ညွှန်းနိုင်ငံသားငွေလဲလှယ်နှုန်းဟာ2019ခုနှစ်စက်တဘာလကုန်မှာ 1,532.8 ကျပ်ရှိခဲ့ပြီး2020ပြည့်နှစ်စက်တဘာလကုန်မှာ 1,308.5 ကျပ်ဖြစ်တာကြောင့်တစ်နှစ်တာကာလအတွင်းမြန်မာကျပ်ငွေဟာ15ရာခိုင်နှုန်းခန့်တန်မိုးမြင့်တက်ခဲ့ပါတယ်2022ခုနှစ်ဖေဖော်ဝါရီ9ရက်မှာတော့မြန်မာနိုင်ငံတော်ဗဟိုဘဏ်ကနိုင်ငံသားငွေဈေးပြိုင်လီလံနဲ့ဒေါ်လာ15သန်းထပ်မံရောင်းချခဲ့ပြီး2022ခုနှစ်အတွင်းလက်ရှိအချိန်အထိ9ကြိမ်ခွဲပြီးဒေါ်လာ95သန်းရောင်းချခဲ့တယ်လို့မြန်မာနိုင်ငံတော်ဗဟိုဘဏ်ကနေသိရပါဗျာ။